ထောက်963ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်63တော်တန်းများနှင့်ဦးအေးဖေပါတော်ကွယ်လွန်သူဒေါ်တန်ဤတရားဝင်ကိုယ်စားလှယ်များဤစီရင်တော်အော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြူနေတရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စိုးစနာထုံးမှဖတ်ကြားခြင်းဖြစ်ပါသည်တရားမအထူးအယူခံမှု တရားသူကြီးချုပ်ဦးအောင်တို့တရားသူကြီးများဖြစ်ကြသောဦးကျော်တင်ဦးမျိုးထွန်းလင်းဦးကျော်ဝင်းဦးအောင်မြင့်နှင့်ဦးတန်းဖေတို့ရှိတွင်ဒေါ်တန်းများနှင့်ဦးအေးဖေပါသုံးကွယ်လွန်သူဒေါ်တင်ဤတရားဝင်ကိုယ်စားလှယ်များတရားမကျက်ထောင်ဥပဒေအမိတ်48နီး29နှင့်27တို့အရညွှန်ကြားချက်ဖြင့်ထပ်မံရယူတင်ပို့လာသောတပ်တည်ခံချက်အသစ်များနှင့်ပတ်သက်၍အယူခံခုံရုံးအနေဖြင့် ထိုတပ်တည်ခံချက်များကိုမလွဲမသွေအသုံးချရန်တာဝန်မရှိခြင်းမိမိဤစင်ကြုံတရားအရစောင့်ရွက်နိုင်ခွင့်ရှိခြင်းဆုံးဖြတ်ချက်တရားမကျင့်ထုံးအမိတ်48နီး29နှင့်27တို့အရထပ်မံ၍တပ်တည်ခံချက်များရယူစေရန်ညွှန်ကြားသဖြင့်မူလယုံကတပ်တည်ခံချက်များရယူ၍ပြန်လည်တင်ပြလာသည့်အခါထိုတပ်တည်ခံချက်များကိုတရားရုံးချုပ်အနေဖြင့် မလွဲမသွေစီစစ်သုံးသက်လျက်အသုံးပြုရမည်ဟုပြဋ္ဌာန်းချက်မရှိပေတရားရုံးချုပ်အနေဖြင့်မိမိဤစင်ကြုံတရားအရသင့်လျော်သလိုဆောင်ရွက်နိုင်သည်ထို့ကြောင့်ရင်းကဲ့သို့ရီမန်အမိန့်ဖြင့်ရယူတင်ပြလာသောတပ်တည်ခံချက်အသစ်များကိုအယူခံတရားရုံးချုပ်အနေဖြင့်မလွဲမသွေအသုံးချရန်မလိုကြောင်းမိမိဤစင်ကြုံတရားအရဆောင်ရွက်နိုင်ခွင့်ရှိကြောင်းပြဿနာအမှတ်1အားဖြေဆိုလိုက်သည် အယူခံတရားလိုအတွက်ဦးသိန်းဟံတရားရုံးချုပ်ရှိနေအယူခံတရားပြများအတွက်ဦးလာဘူးတရားရုံးချုပ်ရှိနေစမ်းချောင်းမြို့နယ်တရားရုံးထောင်963ခုနှစ်တရမကြီးမှုအမှတ်1တွင်တရလူဒေါ်သိန်းကတရပြိုင်ဒေါ်သန်းများအပေါ်၌ရန်ကုန်မြို့ပြည်လန်းအမှတ်960နှစ်အချင်းဖြစ်ဥပစာမှာတရပြိုင်အင်္ဂါအားဖယ်ရှားပေးစီလူမှုကိုထောင်963ပြည့်နှစ်မြို့ပြဆိုင်ရာ9ရက်က ကြီးကျယ်အုပ်ပရိပုံမှန်စနစ်ပုံမှန်ခွဲ1ကကြီးနှင့်ပုံမှန်စနစ်ပုံမှန်ခွဲ1ကငယ်တို့အရဆွဲဆိုရာဆွဲဆိုသည့်အတိုင်းအနိုင်ဒီဂရီချမှတ်ပေးသည်တရပြိုင်ဒေါ်တန်းများကရန်ကုန်တိုင်းတရားရုံးသို့အယူခံဝင်ရာပုံမှန်စနစ်ပုံမှန်ခွဲ1ကကြီးအရညွနယ်တရားရုံးမှာချမှတ်ပေးသောဒီဂရီကိုအတည်ပြုပြီးပုံမှန်စနစ်ပုံမှန်ခွဲ1ကငယ်အရ ချမှတ်သောဒီဂရီကိုပယ်ဖျက်သည်တရလူဒေါ်တင်ကတရားရုံးချုပ်သို့ဒုတိယအယူခံဝင်ရောက်သောအခါပုံမှန်စနစ်ပုံမှန်ခွဲ1ကကြီးဒုတိယပိုင်းအရပြောင်းလဲ၍ဒီဂရီချမှတ်ပေးသည်မူလယုံတရပြိုင်ဒေါ်တန်းမြအင်္ဂါကတရားရုံးချုပ်ဒုတိယအယူခံ၌ချမှတ်သောအမိန့်နှင့်ဒီဂရီကိုတရားစီရင်ရေးဥပဒေပုံမှန်6အရအထူးအယူခံဝင်ခွင့်ပြုရန်တရားရုံးချုပ်၌ရှောက်ထားသောအခါ အောက်ပါပြဿနာအားစုံညီခုံဖြင့်ကြားနာဆုံးဖြတ်နိုင်ရန်အတွက်အထူးအယူခံဝင်ခွင့်ပြုခဲ့သဖြင့်ယခုအထူးအယူခံမှုပေါ်ပေါက်လာခြင်းဖြစ်သည်စုံညီခုံရုံးဖြင့်ကြားနာဆုံးဖြတ်ရန်ပြဿနာ၁ကွယ်လွန်သူအင်ရှင်ဒေါ်တင်ကွယ်လွန်သွားရာအင်ရှင်ဖြစ်ခွင့်ရှိသူတာသမီ၃ဦးရှိသည့်အနက်ဦးအေးဖေ၁ဦးတည်းကသာတရားဝင်ကိုယ်စားလှယ်ထည့်သွင်းပြီးအမှုကိုဆက်လက်ဆောင်ရွက်ခွင့်ရှိမရှိ၂အ
ရှင်းအမေအရာမူလာယုံအားညွှန်ကြားခဲ့ပြီးဖြစ်ပါလျက်ရှင်းအမေအရာမူလာယုံကရယူတင်ပြလာတော့တသက်ခံချက်အသက်များကိုအယူခံယုံကဝေဖန်စဉ်းစားခြင်းမပြုတော့ဘဲအယူခံကိုဆုံးဖြတ်ရန်တင်မတင်ဟူ၍ဖြစ်သည်တော်တဲ့သည့်တရားရုံးချုပ်သူဒုတိယအယူခံမှုအမှတ် 86မြင်းဆောင်86ကိုတင်သွင်းထားစဉ်အတွင်ကွယ်လွန်သွားသဖြင့်အယူခံတရားလိုထော်တင်ဤနေရာ၌၎င်းဤတာဦးအေဖေအားတရားဝင်ကိုယ်စားလှယ်ထည့်သွင်း၍အမှုကိုဆက်လက်ဆောင်ရွက်ခြင်းဖြစ်သည်။ကွယ်လွန်သူထော်တင်၌တာဦးအေဖေတဦးရဲသာကြန့်ရှိခြင်းမဟုတ်ဦးအေဖေအပြင်တာဦးမောင်မောင်မြင့်နှင့်သမီးထော်တင်တင်ဆွေတို့ကြန့်ရှိနေသေးကြောင်းတဖက်မှတင်ပြသည်။ထို့တင်ပြချက်နှင့်ပတ်သက်၍တရားရုံးချုပ်ဒုတိယအယူခံ
UAPR
ตั้งแต่ท่าต่อจากกู้เสียด้วยที่ยังเว้นกู้เสียเพื่อแทนตัวแก่ปีพิจารณ์ทุกอย่างเจ้าชีนี่ต่ออู่หม่าหม่าเมียเนี่ยต่อเต็มเต็มสวยรู้อ่ะที่ยังมาเจ้าท้องอุบลีอเมงเด็กนี่จะเสียเนี่ยปงมาเตียคงปงมาเกวี่ยนี่ตัวอย่างทุกอย่างอายุกันหมดเลยอ่ะหมดเต็มยาอ่ะเพื่ออู่เอพีเนี่ยตัวแทนตัวเจ้าเสียงตรงกูการเนี่ยส่งเช็คแก่ปีพิจารณ์ทุกอย่างทุกอย่างอายุกันหมดเลย อุเอพีจะอุเรต้าป่าวเวนเชมหอที่ยังเว้นกู้เสียเทตุยันกาลาสิกันแต่จอลงตัวตะเพียงอุมามามีเนี่ยดอดเต็มเต็มสวยรู้อาอมุเตมยาอเพียเทตุยันป่าวเวนเสียวีสังเวชเชมายาจับมาแกนดีอุบลีเนี่ยเส้นเชมชีบีทุกอย่างอุเอพีจะอุเรกูตาที่ยังเว้นกู้เสียเพียเทตุยันละเยสังเวชเชมหออุมามามีเนี่ยดอดเต็มเต็มสวยรู้กูบาอมุเตมเพียป่าวเวนเสียวีสังเวชเชมเพียตะเพียง อุบลีเน่เส้นเชื่อมชีสังเวียนนันทีหูอเมริกาตะนาอาเชื่อสู่ไหลดีทุกที่อายุกันหมู่ด้วยที่อายุเจ้ากะที่ยามาเจ้าท้องอเมริกาลีเซตีนี่นั่งสักคนเน่นั่งสักชิดตัวอาญาทำไมจุยตัดเด็กกันจำยาอายุเสียยันยันจ้าตะเพียงมูลายงกะตัดเด็กกันจำยาอายุจุยจันเลดเดียบยาลาดีอาคาทุกตัดเด็กกันจำยากูที่อายุเจ้าอันนี้เพียง มันเลื่อนมาตัวสี่สิบตรงตะเลียอต้องอยู่ยามีหูจะแทนจะไม่ใช่ไหมแต่ยาย่งเจ้าอันนี้เพียงมิมีอีเซนเจตรงตะยาอาญาติงเลี้ยวตะลุสังเวียนนายดีทุกเจ้าเชิงเกตุรีแม่อเมริกาอยู่เต็มยาลาโตตัดตีกันจะเต็มยากูอยู่กันตะยาย่งเจ้าอันนี้เพียงมันเลื่อนมาตัวต้องใช้ยามาลู่เจ้ามิมีอีเซนเจตรงตะยาอาญาสังเวียนนายกวนสี่เจ้าจะต้องน่าอเมริกาเชื่อสู่ไรดีแล้วเขาเนาะ ทอมยาตันเตียนตัวนี้อีทูอายุกามูอาเสียเนตกว่าปาลาลายดีชินิกาจะต้องทำตามมาดี